mingla wa khmyar 2023 khu ne august la 29 ye cha da bri ne rvision myanmar bain tadin season sa tin ne ba bi khmyar kula tamaka athu ko de le mr kintana ye ka go maitila ma yai pok khe ja de lou ye ha ma phit tin ma phit thai de lou ye tuk be lo nl okkhara do aung san suji ga wei phan lai ba de di kaisa ma ana bain ni ne mr kintana ro na u na phat pyo cha jet de ha ကွယ် လဲ နေတာကိုလည်း သတိ ပြု မိ တယ် လို့ သူက ပြော ပါတယ် RFA သတင်း ဌာနနဲ့ ဆက်သွယ် မေးမြန်းချက် တစ်ခု မှာ ဒေါက်တာ ဆန်း စုကြည် က အခု လို့ ပြော ကြား ခဲ့ တာ ဖြစ် ပါတယ် တစ်ဆက် ထဲ မှာ ပဲ ဖွဲ့စည်း ပုံ အခြေခံ ဥပဒေ ပြင်ဆင် ရေး နဲ့ ပတ်သက် လို့ မေးမြန်း ရ မှာ တော့ အမြန် ဆုံး ဖြစ် အောင် စူးစမ်း လုံဆောင် နေ တယ် လို့ ဖြေ ကြား ခဲ့ ပါတယ် နိုင်ငံ ရေး သမား တချို့ က ဖွဲ့စည်း ပုံ ကို ပြင်ဆင် ရေး အစား လုံးဝ အသစ် ရေး ဆွဲ ဖို့ ပြော ဆို နေ ကြ ပေမဲ့ လက်တွေ ပဲ လို့ အကောင့် ထဲ ပေါ် နိုင် မလဲ ဆို တဲ့ နည်းလမ်း ကို တော့ အကြံ ပြု ခြင်း မ ရှိ ရ ဘူး လို့ လည်း ဒေါက်တာ ဆန်း စုကြည် က ပြော ဆို လိုက် ပါတယ် ခင်ဗျာ Malaysia နိုင်ငံ မှာ တရား မဝင် အလုပ် လုပ် နေ သူတွေ ကို ခု လာမဲ့ စက်တင်ဘာ လ 1 ရက်နေ့ က စပြီး အကြီး အကျယ် ဖမ်းဆီး ရှင်းလင်း တဲ့ စစ်စင် ရေး တရက် လုပ် မယ် လို့ Malaysia အစိုးရ က ထုတ်ဖော် ကြေညာ ထားပြီး ပြီး ခဲ့တဲ့ ရက် ပိုင်း က စ လို့ လိုက်လံ ဖမ်းဆီး မှုတွေ စ လုပ် နေ ပြီ လို့ သိရ ပါတယ် ဒီ စစ်စင် ရေး ဟာ တရား မဝင် အလုပ် သမား တွေ ကို နိုင်ငံ တဲ က ဖယ် ရှား ဖို့ Malaysia နိုင်ငံ မှာ လုပ် ခဲ့ သမျှ စစ်စင် ရေး တွေ ထဲ မှာ အကြီး မားဆုံး စစ်စင် ရေး ကြီး ဖြစ်ပြီး နိုင်ငံ တွင်း မှာ 3 လ ကြာ အဆက် မပြတ် လုပ် မဲ့ နှိမ့် နှင်း လှုပ် ရှား မှု ကြီး ဖြစ် တယ် လို့ လည်း ဆို ပါတယ် Malaysia နိုင်ငံ မှာ မြန်မာ နိုင်ငံ သား 3 နဲ့ ချီ ရှိ ပြီး တရား ဝင် လမ်း ကြောင်း က ရော တရား မဝင် လမ်း ကြောင်း က ပါ တွား ရောက် လုပ် ကိုင် နေ ကြတာ မို့ တသိက ခံ ထောက် ထား မ ရှိ တဲ့ မြန်မာ နိုင်ငံ သား 3 လောက် အဖမ်းဆီး ခံ ရ မဲ့ အနေထား ရှိ တယ် လို့ သိရ ပါတယ် ဒီ စီမံ ချက် မှာ Malaysia အာဏာ ပိုင် အဖွဲ့အစည်း တွေ နဲ့ အတူ ဒုက္ခ သည် ကတ် အတု တွေ ကို ခွဲ ခြား စစ်ဆေး နိုင် ဖို့ UNHCR အရာရှိ တချို့ လည်း ပူးပေါင်း ပါဝင် မယ် လို့ သိရ ကြောင်း ဒုက္ခသည်တွေ ကို အကူအညီ ပေး နေ တဲ့ အဖွဲ့တွေ က ပြော ပါတယ် အခု ဖမ်းဆီးမဲ့ အစီအစဉ် အရ အထောက် ထား မဲ့ နိုင်ငံ သား အလုပ် သမား တွေ ကို အထောက် ထား ပြု လုပ် ခွင့် ပေး ပြီး Malaysia နိုင်ငံ အတွင်း နေထိုင် လုပ် ကိုင် ခွင့် ပြု ခဲ့ မှု လုပ်ငန်း စဉ် ရဲ့ နောက် ဆုံး အဆင့် အဆင့် 600 အခု လို့ ရှာ ဖွေ ဖမ်းဆီး ထိန်းသိမ်း တော့ မှာ ဖြစ် တယ် လို့ လည်း သိရ ပါတယ် Malaysia နိုင်ငံ အတွင်း မှာ မြန်မာ နိုင်ငံ သား ဥယျာဉ် စုစု ပေါင်း 2,000 ကျော် လောက် ရှိ ပြီး အဲ့ဒီ ထဲ မှာ အထောက် ထား မ ရှိ သူ 3,000 ဝန်း ကျင် လောက် ရှိ တယ် လို့ မြန်မာ ဒုက္ခသည်တွေ ကို အကူအညီ ပေး နေ တဲ့ အဖွဲ့တွေ ရဲ့ အဆိုအရ သိရ ပါတယ် ခင်ဗျာ ရခိုင်ပြည်နယ် တန်တွဲ မှာ August 29 ရက်နေ့ က ဘာသာ မတူသူတွေ အကြား တင်းမာ မှု ဖြစ် ခဲ့ လို့ အစိုးရ က လုံခြုံရေး ယူပြီး အချိန်မီ ထိန်းသိမ်း နိုင် ခဲ့ တယ် လို့ ဆို ပါတယ် လောလောဆယ် မှာ ထပ် ဖြစ်မဲ့ လက္ခဏာ တွေ မ တွေ့ ရ ပေမဲ့ တန်တွဲ မှာ လုံခြုံရေး တိုးမြင့် ထား တယ် လို့ မြို့ခံ တွေ က ပြော ပါတယ် ဒီ ပြဿနာ ဟာ ဘုန်းကြီး ចောင်း ဝင်း တဲ့ ကို အစ္စလာမ် ဘာသာ ဝင် လူငယ် တူ ရဲ့ စိတ် တွေ ဝင် ရောက် ရာ က နေ ဘုန်းကြီး ကို မချေမငံ ဆက်ဆံ တယ် လို့ အကြောင်း ပြ ပြီး စာ ဖြစ် ခဲ့ တာ ဖြစ် ပါတယ် အဲ့ဒီ လို့ ဆွဆွဲ ခံ ရ သူ ကို မနေ့ က တရား ရုံး မှာ ရုံး ထုတ် ပြီး စစ်ဆေး ခဲ့ တယ် လို့ တန်တွဲ ခရိုင် ရဲ တပ် ဖွဲ့ နဲ့ နှီးဆက် သူ တွေ က ပြော ပါတယ် August 26 ရက်နေ့ ကလည်း ရန်ကုန် တိုင်း က တောင်အုပ် ကလပ်ပါ နဲ့ ARD time pandanor ro ma tin ma mu re shi ga de lo Islam ne Buddha ba da win ne atu nei ja de Myanmar na ngan ga nya de ta re ma ta phat na ta phat myong tin ga mu re myin tat la nei ja ba de a ri naw ma ro tan twae ma phong daw ji ko se so bi ko thi la yak chu lun ne lo ko la hala re thwat la bi de naw de ta khan ya gan law ga a ri nya ko yak la de atwet ye tat phwe ne de ta khan ta cho ga wai won thain thain ga ya de lo BBC tin ma phaw pya tha ba de de ta ta cho ma ro phit bwa nei de ba da ye ne lu myo ye atwin saung ne tin ma mu re ko ma pyan bwa aw a so ya ga thain thain နိုင်နေဆိုပေမဲ့တနိုင်ငံလုံးမှာအစိုးရကထိန်းထားနိုင်ပြီလို့ပြောလို့မရသေးကြောင်းအဲ့ဒီသတင်းမှာဖော်ပြထားပါတယ်ဒီလိုပြဿနာတွေဖြစ်နိုင်တဲ့အခြေအနေတွေဖြစ်အောင်လုပ်နေတဲ့သူတွေရှိတယ်လို့လည်းအစိုးရဘက်ကထုတ်ပြောထားပေမဲ့တချို့ကတော့အစိုးရကိုယ်တိုင်တီးလျက်နဲ့လွတ်ထားတာလို့ပြောဆိုတာတွေလည်းရှိနေပါတယ်စာရေးဆရာစီသူအောင်မြင့်ကတော့အမုန်းတရားတွေပွားများအောင်ဟောပြောလှုံ့ဆော်မှုတွေကြောင့်အခုလိုအကြမ်းဖက်မှုတွေဖြစ်ရပြီးတာဝန်ရှိသူတွေဘက်ကအရေးယူမှုပိုင်းမှာနှိမ့်ကွေးတာအားနည်းတာတွေတွေ့ရကြောင်းသုံးသပ်ထားတယ်လို့ဆိုပါတယ်ဒါအပြင်တိုင်းပြည်မှာအပြောင်းလဲတွေလုပ်နေချိန်မှာဩဇာအာဏာတည်မြဲလို့သူတို့ကအခြေအနေမတည်ငြိမ်အောင်လှုပ်ဆော်တာမျိုးလည်းဖြစ်နိုင်တယ်လို့စီသူအောင်မြတ်ကသုံးသပ်သွားပါတယ်ခင်ဗျာ။သခိုင်းတိုင်းမုံရခရိုင်တဲကလက်ဘရောင်းတောင်ကျင်းဒီစီမံကိန်းကိုလုံးဝဖျက်သိမ်းပေးဖို့နဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုဖျက်သိမ်းပေးဖို့ August 23 ရက်နေ့ကမုံရမှာဆန္ဒထုတ်ဖော်ခဲ့တဲ့အတွက်ထိန်းသိမ်းခံထားတဲ့ဒေါ်နော်အုံးလှကိုဒီကနေ့မှပဲမုံရတရားရုံးကနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုပုံမှန် 905 ခါခွေနဲ့အလုံးနဲ့ထောင်နဲ့နှစ်နှစ်ချမှတ်လိုက်ပါတယ်။သူကိုဖမ်းဆီးပြီးပုံမှန် 905 ခါခွေနဲ့တရားစွဲဆိုပြီးတဲ့နောက် August 22 ရက်နေ့မှာစတင်ရုံးထုတ်စစ်ဆေးခဲ့ပြီး3ရက်မြောက်ရုံးထုတ်တဲ့နေ့မှာထောင်နဲ့ချမှတ်လိုက်တာဖြစ်တယ်လို့ဒေါ်နော်အုံးလှရဲ့ရှင်းနေဦးရောဘတ်ဆန်းအောင်ကပြောပါတယ်။အာဏာပိုင်တွေဘက်ကတော့သူ့ကိုဖမ်းရတာဟာအများပြည်သူအထိတ်တလန့်စိုးရင်စိတ်တွေပေါ်ပေါက်လာမှဆိုးလို့ဖမ်းရတာဖြစ်တယ်လို့တရားခွင်မှာထွက်ဆိုထားကြောင်သူကပြောပါတယ်မနေ့ကရုံထုတ်စစ်ဆေးရမှာလဲရှင်းနေမပါပဲရုံထုတ်စစ်ဆေးတာကိုဒေါ်နော်အုံးလှကလက်မခံတဲ့အတွက်သူ့ကိုအတင်းဆွဲခေါ်ရုံထုတ်ခဲ့ရတယ်လို့ပြောပါတယ်ဒီကနေ့ထောင်နဲ့ချမှတ်ရမှာလဲ
Shane Gurai Matwayo Name, Tong Chagate Dwe, Diamyadamu Mushi Bulu, Shane U Robert Asaonga Piovare, Dono Onaha, Muda Democracy, Apojo, Anneli Apoen Hound Upibi, Tuya Bidu Rebaga, Tetua, Loshamu Rejao, A Changing Pansy, Tainting Kangaya Dule Piovare Kamea. Syria Nangan doing a type where it doing Darulan at Thompu Mure, she did do it. Now Nangan, you got see ya, we all swap a mure, pillow po. Attention, it came away. Nanganaga and Nin and Yenyan and Nilan at Pishin Tuabo, Kulatamagaga, died don't like barre. Now Nangan, you got Syria go, ye you die cable, Sinzabi, a thin pin it came away. Kulatamaga treated to him with your Mr. Banky Monga. Twist on Swinney Moon at Pisha Dabo, died don't like be. Twist on Swinney Muha, Nanga Pedanago, Pishin, I ne, Yeji and Nilan de Pidelule, so barre. American Nangan Taulan Yeri got Twishi Jerry, Syria, Suyan in a type where Dwema, Darulan at Thompu Mure, she get at Dwe. အဲ့ဒီအတွက်တုံ့ပြန်တဲ့အနေနဲ့စီးရဲရဝင်ရောက်ဆွတ်ဖွဲ့မှုတွေလုပ်ဖို့အမေရိကန်နဲ့ဗြိတိန်နိုင်ငံတို့ကပြောကြားလိုက်တာဖြစ်ပါတယ်။ဒါပေမဲ့လည်းကုလသမဂ္ဂအထွေထွေတွင်ရမှုချုပ်မစ္စတာဘန်ကီမွန်ကတော့သူ့အနေနဲ့ပါဝင်ပတ်သက်တဲ့အဖွဲ့အားလုံးကိုတိုက်တွန်းနေတာကတော့ဆစ်လက်နဲ့အင်အားတွေအသုံးပြုတဲ့အတွက်ထွေထွက်တန်ယုံမှုတွေကလွဲလို့ဘာအကျိုးမှမရရှိတဲ့အတွက်ဒါ
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးကုလသမဂ္ဂလက်နက်ကျွမ်းကျင်သူတွေကလည်းအချက်အလက်တချို့စုဆောင်ရရှိထားသလိုဒီထက်ပိုမိုရရှိအောင်လဲရှာဖွေစုဆောင်နေပါတယ်။ရရှိထားတဲ့အချက်အလက်တွေကိုတော့ တခွဲကမ်းမှာဆန်းသက်နေစေဖြစ်တယ်လို့လည်းသိရပါတယ်။ခုလိုနောက်နိုင်ငံတွေကဝင်ရောက်တိုက်ခိုက်မှုတွေပြုလုပ်လာနိုင်တဲ့အပေါ်ဆီးရီးယားနိုင်ငံဒမတ်စကတ်မြို့တော်မှာရှိတဲ့ဒေသခံတွေကစိုးရိမ်နေကြတဲ့အတွက်လိုအပ်တဲ့အသုံးဆောင်စားနပ်ရိက္ခာတွေနဲ့ဘဏ်ကစုငွေတွေကိုထုတ်ယူနေကြတယ်လို့လည်းသိရပါတယ်ခင်ဗျာ။ စီးရီးယားနိုင်ငံဒမတ်စကတ်မြို့မှာပြီးခဲ့တဲ့အပတ်ကဖြစ်ပွားတဲ့ဒါရုလက်နဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးအနည်းငယ်အငြင်းပွားဝယ်ဖြစ်နေတယ်ဆိုတဲ့ထောက်လှမ်းရေးအကဲဖြတ်ချက်ကိုဗြိတိသျှအစိုးရကထုတ်ပြန်ခဲ့ပြီးဖြစ်တယ်လို့ BBC သတင်းမှာဖော်ပြထားပါတယ်။ဒါပေမဲ့လို့ဒီတိုက်ခိုက်မှုဟာစီးရီးယားအစိုးရမှအများကြီးတာဝန်ရှိတဲ့ဆိုပြီးကောက်ချက်ချဖော်ပြထားတယ်လို့ဆို
Syria go belo tong pian saung yet me so ra go ma song phyet ya de yang pyo cha lai ba de. Dai mae le Damascus myo ani Darul Lanat dwe ne tai khai mu ha Syria aso ya tat phwe dwe ye let che phyet de lo kaot che cha chaung Tamara Obama ga pyo ba de. Kula tamaga athwe dwe twin mu chou Mr. Ban Ki-moon ga le Damascus myo ma sit se mu dwe lou ni de. Kula tamaga ye Darul Lanat sit se du dwe ha nat phyan taok cha ni ma longgan dwe api tat me lo pyo ba de. Ari phwe pyan la la ne tu go asin yin khan sa tin ma phyet de lo le Mr. Ban Ki-moon ga pyo ba de. Syria Tamara Bashar al-Assad ga belo chujo mu myo go ma so naingan atwa khu khan ka kwe twa ma phyet de lo pyo cha ga jaw naingan pain tadin ga ni thauk pyan che nya twa ba de khna di kne atwa Rvision Myanmar pain tadin season di din be pi sauk ma bi ko sait na phya shwin lan chan mye ja ba si khmyar